မင်္ဂလာပါ Okay မင်္ဂလာပါ Chester Youth Affair Committee ရဲ့ပြည်ထောင်စုကိုယ်စားလှယ် slide ထောင်းလိုက်နဲ့ interview လုပ်မှာဖြစ်ပါလေပထမအရင်ဆုံးကကို message ပေးပါ Okay ဒါကျွန်တော်ကတော့ဟောအစလန်ထနိုင်မော့ဒါကျွန်တော်ရဲ့စာတီးကတော့ဒီမင်းတမ်းမျိုးဖြစ်ပါတယ်ကျွန်တော်အခုဒီလူငယ်ရေးရာကော်မတီမှာပေါ့တောင်ထန်းဆောင်နေရတော့ပြည်ထောင်စုအစ်စ်မှာမြန်မာနိုင်ငံလူငယ်ရေးရာကော်မတီမှာချင်းမြင့်နဲ့ချင်းမြင့်နဲ့အနေနဲ့တောင်ထန်းဆောင်နေပါတယ်အခုချင်းပြည်နယ်လူငယ်ရေးရာကော်မတီရဲ့လှောက်ရှားနေတဲ့ခံကဏ္ဍပေါ့နော်ဒီတော့ဆိုစင်းပါလေဆောက်ရှာနေတဲ့အခန်းကဏ္ဍအကုန်လုံးကျွန်တော်မတိသေးတဲ့ဒီမှာကြီးစုအပိနေတဲ့ဖြစ်တဲ့အတွက်မစ္စတာဘလူးလှုပ်လှုပ်နေရတယ်ဆိုတော့မစ္စတာဟုတ်ကဲ့ပါကျွန်တော်တို့ဒီမြန်မာနိုင်ငံလူငယ်ရေးရာရဲ့အောက်မှာပေါ့အရင်ဆုံးပေါ့ကျွန်တော်တို့ရဲ့ကောမဒီအကြောင်းပေါ့နော်ကောမဒီကကျတော့မြန်မာနိုင်ငံလူငယ်ရေးရာရဲ့အောက်မှာပဲဒီတိုင်းနဲ့ပြည်နယ်လူငယ်ရေးရာကောမဒီနေပြည်တော်ကောင်စီဘာဘာဆိုင်ကဖို့ရှိရအဲ့ရဲ့ဒါဟောလှူရှားမှုကတော့ကျွန်တော်တို့ပြည်ထောင်စုအစ်စ်မှာဆိုရင်အခုဒီမြန်မာနိုင်ငံလူငယ်ရေးကော်မတီအနေနဲ့ဒါကျွန်တော်တို့မူဝါဒကြီးရေးဆွဲထားပြီးတဲ့မူဝါဒကြီးကိုအခုမဟာဗျူဟာအကုန်လုံးရေးဆွဲထားပြီးအဲမဟာဗျူဟာကိုကြတော့ကျွန်တော်တို့မထက်ရသေးဘူးနော်မဟာဗျူဟာကျွန်တော်တို့သမရာယုံကနေအတီးပြူပြီးတာနဲ့ဒါကျွန်တော်တို့ဒီမဟာဗျူဟာရှင်လင်းပွဲတော့ကျွန်တော်တို့လုပ်မယ်မဟာဗျူဟာရှင်လင်းပွဲကြီးကျွန်တော်တို့လုပ်ပြီးရတယ်ကျွန်တော်တို့စတင်ပြီးမှအကောင့်ထဲပေါ်ဆောင်ရွက်တဲ့အပိုင်းတွေလာမယ်ကျွန်တော်တို့မဟာဗျူဟာကျတော့ဒါကျွန်တော်တို့ဟာတက်တန်းတော့၅နှစ်ဆိုတော့ဒီ၅နှစ်မှာတာတချင်ကျွန်တော်တို့ဒါပြန်ပြီးမှဒီမဟာဗျူဟာရဲ့ဆောင်ရွက်တဲ့အပိုင်းတွေအားနည်းချက်အားတာချက်တွေပြန်လည်သုံးတပ်ပြီးမှပြန်လည်ပြင်ဆင်တဲ့အပိုင်းတွေကျွန်တော်တို့လုပ်ဖို့ရှိတယ်ကျွန်တော်တို့ဒီတိုင်းနဲ့ပြည်နယ်အတီးတီးမှာဆိုရင်လည်းဒါကျွန်တော်ချင်းပြည်နယ်ပေါ့နော်ချင်းပြည်နယ်မှာဆိုရင်ဒါကျွန်တော်တို့ချင်းပြည်နယ်အနေနဲ့လည်းဒါကျွန်တော်တို့ဒီမဟာဗျူဟာပြည်ထောင်စုရဲ့ရေးဆွဲထားတဲ့မဟာဗျူဟာမှာလည်းကျွန်တော်ချင်းပြည်နယ်အနေနဲ့မကိုက်ညီတဲ့အချက်လေးရှိတယ်။ပြီးတော့ခါမှဒါတချို့ဟာရဲ့ကြတော့ပြည်ထောင်စုအစ်စ်မှာဦးစားပေးကဏ္ဍမဟုတ်ပေမဲ့ချင်းပြည်နယ်အနေနဲ့ဦးစားပေးရမယ့်ကဏ္ဍတွေရှိတယ်။ဆိုတော့ဒါကျွန်တော်တို့ချင်းပြည်နယ်မှာလည်းဒီမူဝါဒကိုပုံမမဦးစားပေးရမယ့်ကဏ္ဍတွေကိုဆွဲထုတ်ပေးမှကျွန်တော်တို့ရေးဆွဲထားပြီးသားရှိတယ်ကျွန်တော်တို့ချင်းပြည်နယ်ကတော့ဒီပြည်ထောင်စုကနေပြီးမှမဟာဗျူဟာမပေါ်ခင်မှာတော့ကျွန်တော်ချင်းပြည်နယ်အနေနဲ့ကျွန်တော်ရေးဆွဲထားတဲ့ဟာတွေပဲကျွန်တော်တို့ရမုံရှိတဲ့လောက်နဲ့ကျွန်တော်တို့တန်နိုင်တဲ့ဖက်ကနေပြီးမှအကောင့်ထဲပေါ်ဆောင်ရွက်ဖို့ရှိတယ် National Budget Policy ကိုဘဟုကနေပေါ့နော်ဒီပြည်နယ်တိုင်းတွေဘလို့ဖွဲ့စည်းရတယ်လေခေါင်းဆောင်ပိုင်းတွေရောဘယ်လိုတောင်းဖွဲ့ပြီးတော့လုပ်မှကြတယ်လေခေါင်းဆောင်ပိုင်းတွေကကြတော့ကျွန်တော်တို့ပြည်တော်စုအစ်စ်မှာဆိုတော့ဒီပြည်တော်စုကနေပြီးမှတိုင်းနဲ့ပြည်နယ်အသီးအသီးနဲ့ရွေးချယ်လာတဲ့လူငယ်ဟာဆိုင်ကဦးပဲရှိတယ်ဒီဆိုင်ကဦးထဲမှာကျွန်တော်တို့ဒီအစိုးရအဖွဲ့ရကြတော့40ရာခိုင်နှုန်းပါတယ်40ရာခိုင်နှုန်းပါတယ်ကော်မတီကတော့ဒီ25ဦးကော်မတီနဲ့ဖွဲ့စည်းထားတယ်အစိုးရ10ဦးပါတယ်လူငယ်ကိုယ်စားလှယ်က25ဦးပါတယ်ဆိုတော့ဒီတိုင်းနဲ့ပြည်နယ်မှာလည်းအစိုးရ40ရာခိုင်နှုန်းပါပဲဒီလူငယ်ကိုယ်စားလှယ်ကြီးကကျတော့မြို့နယ်ကနေရွေးချယ်လာတဲ့ကိုယ်စားလှယ်နဲ့ပြန်ဖွဲ့စည်းထားပြီးလူငယ်ကိုယ်စားလှယ်ကြီး25ဦးအဲ့ဒီပါပဲကျွန်တော်တို့ဒီပြည်ထောင်စုကအတိုင်းပဲကျွန်တော်ဟောဖွဲ့စည်းထားတယ်ကျွန်တော်တို့တာဝန်ခွဲဝေတဲ့နေရာမှာကြတော့ကျွန်တော်တို့မြန်မာနိုင်ငံလူငယ်ရေးရာကော်မတီဘက်ကလည်းဒါကျွန်တော်တို့ TOR အတိုင်းပဲကျွန်တော်တို့သွားတယ်ဒီတိုင်းနဲ့ပြည်နယ်အသီးသီးကလည်းတို့ TOR အတိုင်းပဲသွားတယ်ဒါပေမဲ့ဒီပြည်ထောင်စုကနေပြီးမှပဲဒါလော်ရော့ဆယ်နေထားမှာတော့ဒီတိုင်းနဲ့ပြည်နယ်ကြီးအတုံးစိတ်တည်လဲပြည်ထောင်စုကနေပြီးမှပဲခြာပြီးတယ်ဒါလည်းမြန်မာနိုင်ငံလူငယ်ရေးရာကော်မတီနဲ့တစ်ဆင့်တိုင်းနဲ့ပြည်နယ်လူငယ်ရေးရာကော်မတီကိုဒီလိုပြန်ပြီးမှခွဲပြီးတယ်ပေါ့ဒီအတွင်းမှုတွေရောအောက်ကထရီရောဘလို့တောင်းယူပြီးတော့လုပ်နေကြတယ်ပေါ့နော်ချင်းပြည်နယ်အစ်စ်မှာဘလို့ချင်းပြည်နယ်အစ်စ်မှာကျတော့ကျွန်တော်တို့ဥက္ကဋ္ဌကျတော့လူမှုရေးဝန်ကြီးပေါ့နော်ဥက္ကဋ္ဌလူမှုရေးဝန်ကြီးဒုက္ကဋ္ဌကျတော့ဒီလူမှုဝန်ထမ်းဦးစီးဌာနအနေနဲ့ပြည်နယ်မှုပေါ့ဒုက္ကဋ္ဌကျတော့သူ့ညွှန်မှုပေါ့နော်
အာပြီးတော့ခမတီအဖွဲ့ဝင်မှာပညာရေးဘက်ကပြည်နယ်မှုလို့အာအာကဘက်ကအာကမှုလို့ပြည်နယ်မှုလို့စသဖြင့်ပေါ်ဒီဌာနဆိုင်ရာဘက်ကပါတယ်ဒီ NGO NGO တွေဘက်ကလည်းဒီ MOU ထိုးထားတဲ့အဖွဲ့ထက်နေမျိုးသူတို့ကပါလာရှိတယ်သူက40ရာခိုင်နှုန်းပါတယ်ဒီအတွင်းရေးမှုတွေကကြတော့လေအာဒါကျွန်တော်တို့အာဒီအာရွေးချယ်တဲ့နေရာမှာကျွန်တော်တို့ဒီလူငယ်ကိုစလဲရရနေပြီးမှပဲမြို့နယ်ဟာတမြို့နယ်မှာ6ဦး6ဦးစီခေါ်ပြီးမှဒီကနေပဲအာမြို့နယ်အာကိုစလဲ6ဦးထဲမှာ2ဦးစီပြန်ယူရတယ်။အဲ2ဦးစီထဲကမှပြည်တော်စုကိုစလဲကို2ဦးပြန်ယူရတယ်။အမ်အတွင်းရေးမှုကို2ဦးယူရတယ်။သွေးဖက်အတွင်းရေးမှုကို2ဦးယူရတယ်။သူယူရတဲ့နေရာမှာမဲစနစ်နဲ့ပဲကျွန်တော်တို့ယူထားတယ်ဟုတ်။အခုကျွန်တော်တို့ဒီလူငယ်ကြီးက policy လေးထွက်လာပြီ။ကိုကိုကဥပဒေလေးထွက်လာပြီပေါ့နော်။ဆိုတော့အဲ့ဒီမူဝါဒကိုဥပဒေလို့အာဒီပြတ်ပြတ်ထန်ထားပြီးသားဖြစ်ပါတယ်နော်။ကျွန်တော်တို့ဒီဟာကြတော့မူဝါဒဟုတ်ပြီ။ဒီကမူဝါဒဆိုတော့မူဝါဒပြီလားဒီဥပဒေလို့ကျွန်တော်တို့ကတော့ဒါကျွန်တော်အမြင်မှာတော့နော်ဒါဥပဒေတော့မဟုတ်သေးဘူးနော်လူငယ်ဥပဒေတော့မဟုတ်သေးဘူးဒါကျွန်တော်တို့လူငယ်ရေးရဥပဒေအဆင့်တစ်ဖြစ်နေတော့ပိုကောင်းတာပါအခုကမူဝါဒအဆင့်ပဲဖြစ်တဲ့ဆိုတော့ဒီမူဝါဒရဲ့အာတွားတဲ့ဒီမှာရေးဆွဲထားတဲ့ဟာကြီးလဲကျွန်တော်လူငယ်ရေးဖွံ့ဖြိုးရေးအာလူငယ်ရေးအာဖွံ့ဖြိုးရေးပေါ့အလို့အကိုင်းအခွင့်အလမ်းနေရရှိရစသဖြင့်ပေါ့အာဒီဟာကြီးပဲအထူးသဖြင့်အကောင့်ထဲပေါ်ရမယ့်ဟာကြီးပဲဖြစ်နေရောအထူးသဖြင့်ဒီဥပဒေလို့တော့ဒါပြောလို့မရသေးဘူးဟုတ်ဟုတ်ဥပဒေမဟုတ်သေးတဲ့အတွက်ပေါ့နော်ဒီအချိန်မှာပါဝင်နေတဲ့အခိုင်အကန့်အလေးများကြီးရှိနေတော့အေးဒါလေးဒီရောအကောင့်ထေပိုးတဲ့ပိုင်းမှာပေါ့နော်ဟိုအဟန်တားဒီများဖြစ်နေမလားပေါ့အဟန်တားဖြစ်မယ်ဆိုတဲ့အပိုင်းမှာကြတော့ဒါကျွန်တော်အနေနဲ့တော့ဒါအဲ့တော့ဆိုရင်ဆရာတိတ်မလို့ပေါ့အာဥပဒေမဖြစ်သေးပေမဲ့ဒါမူဝါဒဒီနိုင်ငံတော်ရဲ့အတိမတ်ပြုဖြစ်တယ်ပေါ့နော်နိုင်ငံတော်ရဲ့အတိမတ်ပြုဖြစ်တဲ့ခါကျတော့ဒါအဲနိုင်ငံတော်ဘက်ကလူ위ကိုယ်တိုင်ကအခုကပါနေတယ်ပေါ့နော်ဝန်ကြီးဌာနဆိုရင်လေလူကေပြန်ဝန်ကြီးရဲ့ပညာရေးဝန်ကြီးရဲ့ဝန်ကြီးဌာနရဲ့အကြမ်းမိုင်းအာကအာကစားဝန်ကြီးဌာနရဲ့ပြီးတော့ခါမှဒါတခြားဌာနဆိုင်ရာလည်းအတွင်းဝန်ကြီးအကုန်ပါတယ်ဆိုတော့ပြီးတော့ဆိုအစ်မဆိုရင်ဆိုတော့ဒါကတော့အဟန်တာဖြစ်စရာတော့အကြောင်းမရှိဘူးလို့ညင်တယ်နောက်တစ်ခုအဲ့ဒီအချင်းမှာကလူငယ်ကြီးရာ policy အချင်းမှာပေါ့နော်လူငယ်နဲ့မူရေးဆေးဝါတော့လူငယ်နဲ့ပြန်အများကြီးရှိမှရှိဟုတ်တယ်ဟုတ်တယ်အဲ့ဒီအချင်းမှာကဒီရှင်းပြပါလားဟုတ်အဓိကဟုတ်တယ်ကျွန်တော်ချင်းပြည်နယ်အတွက်ခိုက်ရင်လည်းဒါလေးတွေကတော့အမြန်ဆုံးကောက်ထိပ်ပုံမှန်ဖြစ်နေဆိုတဲ့ဟာလို့ရှိတယ်ဟုတ်တယ်ဒါကျွန်တော်တို့ချင်းပြည်နယ်အနေနဲ့ဒါဝူဆာပီဒါဒါယူချေထားတယ်ရှိရပေါ့နော်ဒါကျွန်တော်တို့အခုအာဒီကန္နာ16ခုရှိရဒီမူဝါဒအထဲမှာကန္နာ16ခုရှိရအထဲမှာချင်းပြည်နယ်အနေနဲ့ဆိုရင်အထူးတစ်ဖြစ်ဒီအလို့အကင်ပေါ့နော်လူငယ်နဲ့အလို့အကင်တို့အာအလို့အကင်ခွန်လန်းတို့ပြီးတော့ကမူစီဝါတို့စသဖြင့်ပညာရေးတို့စသဖြင့်ဒီဟာတွေကကြတော့အမ်ဒါကျွန်တော်တို့ဒီချင်းပြည်နယ်အနေနဲ့အထူးကဝူဆာပြီးမှဒါဆောင်ရွက်ဖို့ရှိရအခုချင်းပြည်နယ်လူငယ်ရေးအကောင့်မတီနေနဲ့ပေါ့နော်ဒီပါဟာခမာလူငယ်စင်တာဆော့ဖူဒီရှိတယ်လို့ကြားသိရတယ်။ဟုတ်။အဲ့ဒီနဲ့ပတ်သက်ပြီးတော့ update များပါများရှိတယ်လေ။ဘာတွေလုပ်နေတယ်လဲဆိုတာလည်းဟုတ်တယ်ကျွန်တော်တို့ဒီလူငယ်စင်တာဆော့ဖူကတော့ဒီဒါတနိုင်ငံလုံးအတိုင်းတာနေပေါ့နော်။တိုင်းနဲ့ပြည်နယ်နေပြည်တော်ကောင်စီပါပါ15ခုလူငယ်စင်တာဆော့ဖူကျွန်တော်တို့ဆောင်ဖြတ်ချက်ရှိတယ်။ဆိုတော့အမ်ဒီစင်တာဆော့ဖူအတွက်ကကျွန်တော်နံပါတ်1မြေနေရလို့တယ်။အာမြင်းနီယာချင်းမြင်းနီယာနေထားမှာဆိုရင်ဒါကျွန်တော်တို့ဒီဟာခါမှာဆောက်ဖို့ဒီအစည်းအဝေးဆုံးဖြတ်ချက်နေပေါ့နော်မဲအကြီးအတွက်နေပေါ့ဒါကျွန်တော်တို့ဟာခါမှာအာဆောက်ဖို့ဒါတဘောတူညီချက်ရှိတယ်ဆိုတော့ဟာခါမှာကျွန်တော်တို့မြင်းနီယာရရှိဖို့အခုဆောင်ရွက်နေရဒါကျွန်တော်တို့ဒီမနေ့ကပဲဒါကျွန်တော်တို့ဒီဟာခါမှာမြင်းနီယာရရှိရဲ့အတွက်ဒီမြင်းနီယာလည်းကျွန်တော်တို့ကြည်ပြီးမှကျွန်တော်အာတောင်းထားရှိတယ်ကျွန်တော်တို့ငားဧကတောင်းထားတယ်ဆိုတော့ဒါတော့အကြီးတော့မပြုတ်သေးဘောเนาะဒီမြေစင်းရုံးကနေပြီးမှလဲသူကမြေပုံနေနဲ့ဆွဲထားပြီးမှကျွန်တော်တင်ထားတာရှိတယ်အချက်မြောက်နေနေပါဘာများအဲဒီနောက်ပိုင်းတော့ဘာများလောက်ဖို့အင်းအချားမြုပ်နယ်ဒီမှာလဲဟောကျွန်တော်တို့လူငယ်စင်တာဆောက်ရင်လဲဒါကျွန်တော်တို့ခရင်အစ်စ်နေလာမယ်မြုပ်နယ်အစ်စ်နေလာမှာပေါ့ဒါတဖြည်းဖြည်းလာမှာပေါ့အခုကတော့ပြည်နယ်အစ်စ်ဆိုတော့ကျွန်တော်ဟာခါမှာပေါ့နော်အခုဆောက်ဖို့ရှိရအခုအာလှုပ်ရှားမှုကြီးရတော့မြုပ်နယ်ကြီးမှာလဲအခုရှိရပေါ့ဒီပြည်ထောင်စုကနေပြီးမှလဲအာခြားပေးထားတဲ့ရံပုံငွေအပေါ်မှာလဲမူတည်မှာကျွန်တော်မြုပ်နယ်ဒီဒီမှာကျွန်တော်တို့လူငယ်ရဲ့မူဝါဒရှင်နေပွဲနေကောမဒီဟောဟောဖွဲ့လာရှိရပေါ့အခုတော့ဒီ
့ခုနကတော့ပြောပြတာဒီမှာတော့ပါပဲပါတယ်အခုချင်းပြည်နေလူငယ်နေနေပေါ့နော်အခုတလို့ရင်ဆိုင်နေရဆုံးလို့ပြောရမယ်ဥစ္စာပါလေအခက်ခဲပေါ့နော်စင်ခုံမှုပဲပေါ့နော်ခက်စင်ခုံမှုအဲဒီရှင်းနေတဲ့ပေါ့နော်လူတိုင်းကတည်တလို့ဟုတ်ဒီချင်းပြည်နေမှာဆိုရင်လူငယ်ကြီးအတွက်စင်ခုံမှုကတော့ဒါတခြားတိုင်းနဲ့ပြည်နယ်ထက်တောင်မှပိုရှိရလို့ဒါကျွန်တော်မြင်နေပါတယ်ဆိုတော့ဥမာရန်ကုန်မန္တလေးဒီမှာဆိုရင်အစည်းအဝေးတစ်ခေါက်ကော်မတီအစည်းအဝေးလုပ်ဖို့အတွက်ကကြတော့ဘယ်တော့မှမကုန်ဘူးဥမာရန်ကုန်ဆိုရင်လိုင်းကား200 300နဲ့စီမအာဒီနေမှာဆုံမဲမှဒီလူငယ်ဟာဆူနီဘတ်အစည်းအဝေးတော့လုပ်လို့ရတယ်ဒီချင်းကြီးနယ်မှာကြတော့မြို့နယ်အဲကော်မတီအစည်းအဝေးလုပ်မယ်ဆိုရင်ဒီမြို့နယ်ကိုစလဲရအကုန်လုံးလာရတာ哦ဆိုတော့ဒီလက်မဆက်တွေအခက်ခဲကြောကျွန်တော်တို့မှာကုန်ကြစိတ်အများများတယ်အာလူငယ်ကော်မတီ25ဦးထဲမှာကိုစလဲလူငယ်ကအာဟောစလဲဦးရှိရစလဲဦးရှိရထဲမှာကျွန်တော်ဟပလဲဝါဖက်ကလာရလူဆိုရင်3ရက်ခီးလောက်လာရတယ်အဲအဲ့မှာအခက်ခဲအများကြီးကြုံရအစိုးရဖက်ကနေကျွန်တော်တို့တဲခုခန်းခါလည်းမပေးဘူးလေစားစိတ်လည်းမပေးဘူးလေဆိုတော့အတော့ပြန်နေဆိုရင်တို့မှာဟိုတပတ်လောက်ကြာတယ်အမမတူပြီဖက်ကလာတဲ့လူအများသောအဖြစ်ချင်းပြည်နေရတော့နယ်ဝဲရနဲ့လာရတယ်ပေါ့ဒီဟာခါမစီဝီလို့မယ်ဆိုရင်ထန်တလန်နဲ့ဖလမ်မလွန်ဟာခါမြို့ခါမလွန်မှာအကုန်လုံးနယ်ဝဲရလာရဆိုတော့အာတွာလာစိတ်ဒီအဲ့လိုမျိုးအစိုးရနေပြီးမှကောင်းကောင်းမထောက်ပတ်နိုင်တာရင်အာအဲ့လိုမျိုးအခက်ခဲရှိတယ်ပြီးတော့ခါမစီဝီလို့ဖို့ဆိုရင်လည်းအာလုံလောက်တဲ့ငွေကြီးအစိုးရဖက်ကထောက်ပတ်မှုမရှိတာတော့ဒါကျွန်တော်တို့ရဲ့နံပါတ်၁စိန်ခေါ်မှုပေါ့ဒါကျွန်တော်တို့အစိုးရလို့ဖို့တော့မှဒီလိုမျိုးအခက်ခဲရှိရဲဆိုတော့ကျန်တဲ့လူငန်းတွေလုပ်ဖို့ကကြတော့ပူတော်မှအခက်ခဲစင်ကုန်မှုတွေကတော့ပုံများတယ်အခုလူငင်းနဲ့အလောက်ကန်ခွင့်လိုက်ကိစ္စလေးခုနပြင်းနေတွေ့တော်တော်ကြီးကြီးကိစ္စလို့ပြောထားတယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဒါနဲ့ပတ်သက်ပြီးတော့ဗာမြားလူငင်းချင်းလူငင်းတွေအတွက်လောက်ရင်ဒါလေးကတော့ကောင်းနေပေါ့အစိုးရကလည်းပန်းဖူးနိုင်တော့ဒါလေးကောင်းနေလို့အဲဒါကျွန်တော်တို့ဒီမှာအာမူဝါဒအထက်မှာလည်းရှိရပေါ့ဒီဟာကျတော့အဓိကမဟာဗျူဟာနဲ့ဆိုင်နေပေါ့နော်ကျွန်တော်တို့ဒီဘယ်လိုအတိုင်းအတာထိအလို့ကိုင်းခွလန်းနဲ့ဟောပတ်တဲ့ပြမှာဘယ်လိုအတိုင်းအတာထိချင်းပြည်နယ်မှာလုပ်မယ်ဆိုရဲဟာတနင်္ဂနွေလို့အတိုင်းအတာနဲ့ရောချင်းပြည်နယ်အနေနဲ့ရောလုပ်မယ်ဆိုတာကြောင့်ကျွန်တော်တို့ရဲ့မဟာဗျူဟာနဲ့မူတည်တယ်ဒီမဟာဗျူဟာအတိုင်းမဲ့ဒါကျွန်တော်တို့ကတော့အကောင့်ထဲပေါ်ဆောင်ရမှာဆိုတော့မဟာဗျူဟာကျတော့အခုသမရာယုံကနေလည်းအတီမပြုတ်သေးဘူးသမရာယုံကနေအတီပြုတ်မယ်လက်မထိုးပြီးမှကျွန်တော်ရှင်းနေပွဲလုပ်ပြီးမှကောင်းတယ်ဖော်တယ်ပိုင်းလာမယ်ပေါ့ဒါကျွန်တော်ဂျိုဒီမိမပြောလို့ရတာတော့ဒါကျွန်တော်အမြင်တော့ဒါဂျိုပြောလို့ရတယ်ပေါ့ဒါပေမဲ့အာတတာဒီမူဝါဒအပေါ်မှာခြေခံမိမှာပေါ့နော်ဒီမဟာဗျူဟာတော့ဒါကျွန်တော်မပြောသေးဘူးပြောဖို့အချိန်မတန်သေးလို့ပေါ့နော်အာချင်းမြင့်နေအနေထားမှာဆိုရင်ကျွန်တော်တို့ကအလို့အကန်ရတခြားတိုင်းနဲ့ပြည်နယ်ထက်ပိုပြီးမှနေပါတယ်အာပြောခါမှာအခုကအာချင်းမြင့်နယ်မှာဆိုလုတ်ဆရာဆိုတော့အစိုးရဝန်ထမ်းတစ်ခုပဲရှိရဆက်ယုံအလုံးယုံနေလည်းမရှိဘူးပြောခါမှာအချိန်ပိုင်းလုပ်ရမယ့်အလုပ်တွေလည်းမရှိတော့ဒါချင်းမြင့်နယ်မှာဆိုရင်ဒီအလုပ်အကန့်ခွန်လန်းဆိုနံပါတ်၁ကျွန်တော်နဲ့ဦးစားပေးရမယ်ဟာကန်တမှာလည်းအခုချင်းမြင့်နယ်အနေနဲ့ဆွဲထားတယ်ပေါ့အာဆိုတော့ဒီအလုပ်အကန့်ခွန်လန်းနေကျွန်တော်တို့ဒီလိုဖန်တီးဖို့အတွက်လည်းဒီအစိုးရပေါ်မှာပဲမူတည်အစိုးရနေပြီးမှအာဒါဆက်ယုံနေအလုပ်ယုံနေအာဒီဆောင်မဲ့ပြောခါမှာချိန်ပိုင်းအလုပ်ဒီဒါလုတ်လာမယ်ဆိုတာဒီအစိုးရနဲ့စီးပွားရေးလုပ်ငန်းရှင်နေနဲ့သူကဆွေးနွေးညှိနှိုင်းမျိုးမှာလူငယ်တို့လူကန်ခွန်လန်းတွေများများဆောင်ရွက်ပေးဖို့တော့ဒါကျွန်တော်အဓိကအကြမလို့ထင်တယ်လူငယ်ရဲ့အနေနဲ့ကျတော့အဲဘာလုပ်ငန်းနေရှိတည်နေဆိုတဲ့ဟာများသွန်းအပ်ပေးတာလိုမျိုးဒီအတိုင်းဒါထီတော့ပဲဒါကျွန်တော်ကလောလောဆယ်ရတော့လုပ်လို့ရမယ်လို့ကျွန်တော်ကမြင်တယ်အခုဒီချင်းပြည်နယ်လူငယ်ရေးရာကော်မတီကမြို့နေတိုင်းမှာကော်မတီဖွင့်ဖို့ပေါ့နော်ဒီစင်တော်နေကြာကြာကြာရတယ်လို့သိရတယ်ဟိုတော့ဖွင့်တဲ့ခါမှာဒီမျိုးနေတိုင်းမှာလူငယ်ဖွင့်ပြတာရှိပါတယ်ပေါ့အဲ့ဒါလေးဒီမတုံးမင်းနဲ့တည်တတ်ပေါ့နော်အဲ့ဒီရဲ့ရှိပြည်လူငယ်ရာကော်မတီအတွက်ပေါ့ကော်မတီတွေတော့ဖွင့်ရတယ်လို့ကြာသိရတော့ဒီဒေတာခိုင်နေနဲ့ဟို80အလုံးလုံးတဲ့ပုံမှာဒီအတွေးပြေမသွားနေတော့လေဟိုအတူတူအတူတူအလုပ်လုပ်ဖို့အလုပ်လုပ်ဖို့ကခက်ခဲများရှိလာနိုင်မလားရှိနိုင်မလားဟောဟုတ်တယ်အဲ့ဒါကျွန်တော်တို့အမြဲတမ်းလေးမေးခွန်းမေးခံရတယ်ပေါ့နော်ဘာလို့လဲဆိုတော့
ဒီမြို့နယ်တိုင်းမှာကျွန်တော်တို့ဒီလူငယ်ကော်မတီမပေါ်ပေါက်ခင်တုန်းကရရှိပိဒါဖွဲ့စည်းရှိတယ်။အဲ့ရှိပိဒါဖွဲ့စည်းကတော့အစိုးရနဲ့မဆိုင်တဲ့အဖွဲ့အစည်းပေါ့။အခုခေတ်ပေါ်စကားရဆိုလွတ်လပ်တဲ့လူငယ်ဖွဲ့စည်းပေါ်ရှိတယ်။ဒါသူတို့တဘောနဲ့သူတို့ဖွဲ့စည်းထားတယ်။ဥပမာမြို့နယ်စုအလိုက်ဖွဲ့စည်းထားလူငယ်ရှိတယ်။ဒေသအလိုက်ဖွဲ့စည်းထားတဲ့လူငယ်ရှိတယ်။မြို့နယ်အလိုက်ဖွဲ့စည်းထားလူငယ်ရှိတယ်။အဲဟာခါမှာဆိုရင်ဘယ်စင်တင်ရှိလဲဆိုတောင်ကျောအလိုက်ဖွဲ့စည်းထားတဲ့အဖွဲ့အစည်းပါရှိတယ်ပေါ့။ဆိုတော့လူငယ်အဖွဲ့အစည်းလို့ပြောရရင်တော့အရင်များတယ်ပေါ့။ဒါတချို့ကကြတော့လူငယ်unit work တွေပေါ့။ unit work တွေကလည်းရှိတယ်။ unit work တွေမှာကြောက်လေလူကတော့ဟောလှုပ်ရှားမှုတော့တိတ်မရှိတော့လူလည်းနဲတယ်ပေါ့။ဒါပေမဲ့သူ့ရဲ့မြို့နယ်အလိုက်အဲ့လိုမြို့နယ်စုအလိုက်လူငယ်အဖွဲ့အစည်းကတော့အတိုင်းအတာတစ်ခုလေးတော့လှုပ်ရှားမှုလေးရှိတယ်။ဒါပေမဲ့ကျွန်တော်တို့ comedy အမှစားဖွဲ့မယ်ဆိုရင်စင်ခေါ်မှုကပါဖြစ်လာနိုင်မလဲဆိုတော့တချို့မြို့နယ်တမြို့နယ်နဲ့မတူဘူးစိန်ခေါ်မှုတွေကတတချမ်းမြို့နယ်တွေကလည်းဒီလူငယ်ကော်မတီဖွဲ့မယ်ဆိုတော့သူတို့အဲ့မြို့နယ်အတွက်လုံးဝအဆင်ပြေတယ်တတချမ်းမြို့နယ်တွေကကြောက်ရှိပြီးသားဥမာ CYO တို့ဟာလူမျိုးမတူပြီးမှဆိုရင်ဒီရှိပြီးသား CYO ဟာနဲ့ပဲကျွန်တော်တို့ဒီကော်မတီသွားလိုက်ရင်အဆင်မပြေဘူးလားဆိုမိခွန်းနေလာတယ်ဒါပေမဲ့လည်းဒါကျွန်တော်တို့ဘက်ကစဉ်းစားတာကဘယ်လိုရှိလဲဆိုတော့တိတတ်ခိုင်နေတဲ့သဘောပဲတည်တဲ့ခံနေရနေမှာဘယ်လိုဖြစ်တည်နေဆိုတဲ့အပေါ်မှာပဲကျွန်တော်တို့သွားတယ်ကျွန်တော်တို့ကနေတရားနေပြီးမှခြာပြီးလဲဒီလိုဖွဲ့ရမယ်ဘယ်သူဖြစ်ရမယ်ဒီလိုလုပ်ရမယ်ဆိုရဟာနေကျွန်တော်တို့ကမသွားဘူးဥမာအဖြစ်ဒါကျွန်တော်ဒီတိမ်မှာဖွဲ့ပြီးဒီတိမ်မှာဖွဲ့ပြီးအခုဟာခပြန်ဖွဲ့မယ်ဆိုတော့ဒီတိမ်မှာဖွဲ့တဲ့အချိန်မှာဆိုရင်ဒီရှိပိတလူငယ်အဖွဲ့အစည်းထက်နေပြီးမှအားလုံးဒီကော်မတီထဲမှာပါအောင်ကျွန်တော်တို့ဖွဲ့ထားတယ်အဲ့လိုမှမဟုတ်ပဲနဲ့အဖွဲ့အစည်းကများတော့အဖွဲ့တစ်ခုကိုပဲဒီဟာအတော်ဝင်ယူမယ်ဆိုရင်ဂျန်တဲ့အဖွဲ့တွေကမကြိုက်ဘူးလေဂျန်တဲ့အဖွဲ့တွေကဒါဟာမကြိုက်တဲ့ခါဆိုရှိရအဖွဲ့အစည်းအားလုံးကိုလူငယ်အဖွဲ့အစည်းသူ့မြို့နယ်ရဲ့လူအချက်ပေါ့နော်သူ့မြို့နယ်လူငယ်တွေကပဲဆွေးနွေးပြီးဘယ်လိုဖွဲ့တည်နေဆိုတဲ့အပေါ်မှာပဲကျွန်တော်တို့ဖွဲ့တယ်အခုကဟာဒီတိန်တစ်ခုပဲဖွဲ့တည်တယ်ဒီတင်တခုဖွဲ့တည်တယ်မတူပီနဲ့မင်းသားကတော့ကျွန်တော်ရှင်လင်းပွဲလုပ်ပေမဲ့ကျွန်တော်တို့အစမှကြာတော့ပြည်ထောင်စုအညွှန်ကြားလည်းရှင်လင်းပွဲအတွက်ပဲဒီပတ်ချက်လဲခြာပြီးအခါကျတော့ကော်မတီဖွဲ့ဖို့မပါတဲ့အခါကျတော့ကျွန်တော်ကော်မတီမဖွဲ့ဖြစ်ဘူးဒါပေမဲ့အညွှန်ကြားစာပြန်ရောက်လာလဲနောက်ကြတော့ကျွန်တော်ဖိတ်စာလဲဝေပြီးသားဆိုတော့ကျွန်တော်တို့လားလေလူနေပဲဟောဖွဲ့လိုက်မယ်ဆိုရင်လည်းလူကမစုံဘူးပြောခါမှာလူကလည်းနဲတဲ့အနေထားလိုမျိုးမှာဆိုရင်ဒါကျွန်တော်ကရရှိအတွက်ဒါတော့တချို့လူငယ်တွေကကျွန်တော်တို့မတိလိုက်ရအောင်ကျွန်တော်တို့အဖွဲ့မဖိတ်ဘူးဆိုရဟာလိုမျိုးဖြစ်လာဘူးမှာရှုပ်ထွေးမှာဆိုလို့ကျွန်တော်တို့အဲမဖွဲ့သေးဘူးဒါပေမဲ့ကျွန်တော်တို့အဲဟာမဟာပြောရှင်းလင်းပွဲကြရင်အခုမူဝါဒရှင်းလင်းပွဲမှာမဖွဲ့ရဲမြို့နယ်တွေရောမဟာပြောရှင်းလင်းပွဲကြရင်ဖွဲ့မယ်အခုလောက်ရှာနေတဲ့လုပ်ငန်းတွေအတွက်ပေါ့နော်။တန်ဖိုးငွေလေးဒီလေးလို့မှဆိုတော့ဘလို့ပုံစံနဲ့အဲ့ဒီခွေးစီကိုကိုသွားနေကြလေပေါ့နော်။အစပြရကနေတော့သူငလုံးလုံးထုတ်ပြန်မှုတွေရောရှိသလား။အဲ့ဒါကြတော့အခုနပြောတဲ့အတိုင်းပဲနော်။ကျွန်တော်အထူးသဖြင့်ကတော့ရံပုံငွေပဲ။အစိုးရရဲ့ကူညီထောက်ပံ့မှုကနည်းနေရင်တော့ဒါအစိုးရရဲ့အောက်မှာရှိနေတဲ့အခါကျအစိုးရတိမှပြအစိုးရအောက်မှာရှိနေတဲ့လူငယ်ဖွဲ့စည်းဖြစ်တဲ့အခါကျအစိုးရရဲ့ဘတ်ဂျက်နဲ့ပဲတွားရလေအစိုးရကဘတ်ဂျက်နဲ့နဲတဲ့အလိုက်တွားမယ်များများတဲ့အလိုက်တွားမယ်အခုလောရဆယ်အခြေအနေမှာတော့အစိုးရထောက်ပံ့မှုကအရန်အားနည်းတယ်ပေါ့နော်အရန်ကိုအားနည်းတဲ့အထက်မှာတော့ဒီမှာအထူးသဖြင့်အစည်းအဝေးခန္ဓာကျွန်တော်ပြည်ထောင်စုကိုယ်စားလှယ်ဆိုရင်ပြည်ထောင်စုအစည်းအဝေးလည်းတွားရတယ်ပြည်နယ်ဆိုရင်လည်းတွားမြို့နယ်ဆိုရင်လည်းတွားရတယ်ဆိုတော့တခြားလူငန်းတော်မှာလုံးလုံးမရအောင်အဲ့လိုအနေထားလာတိုင်းလိုလိုဒီဟာနဲ့ပဲတွားရတဲ့ဟာလိုမျိုးဆိုရင်ဒါကျွန်တော်တခြားလုပ်ငန်းလည်းလုပ်ဖို့အခက်အခဲရှိတယ်ဒီမှာလစားလည်းမရဘူးပေါ့နော်ပြောခါမှာဘာမှခန်းစားပိုင်ခွင့်လည်းမရှိဘူးအဲလမ်းမစားစိတ်တော်မှဆိုရမပေးနိုင်ဘူးဒီလိုဆိုတော့ရံပုံငွေအစိုးရဖက်ကနေပြီးမှဒီဟာလူငယ်ရီကိုတကယ်လူငယ်ကော်မတီကိုဒီမူဝါဒကိုတကယ်အကောင့်ထဲပေါ်ချင်တယ်လူငယ်ရဲ့ဖွံ့ဖြိုးတိုးတက်ရေးကိုတကယ်အစိုးရနေပြီးဦးစားပေးရဆိုတော့ဒီရံပုံငွေပိုင်းဆိုင်ရာမှာလည်းလုံလောက်တဲ့ရံပုံငွေချမှတ်ပြီးဖို့တော့လိုလိမ့်မယ်။ပြီးအခုကျွန်တော်တို့ဒီစာကြည့်ရှုအားပေးနေတဲ့ပရိသတ်တွေအတွက်ပေါ့နော်လူငယ်ဒီအတွက်အဓိက။ဘာများဒီချစ်ပြီးနေလူငယ်ရဲ့ပုံမှန်ချင်းနဲ့ဟောဖြစ်ဖြစ်ဖြစ်စေချင်တဲ့ဟာလေးတွေကူပေါင်းဆောင်ရွက်ချင်တဲ့စေချင်တဲ့ဟာလေးတွေများဘာများထားကြချင်တာရှိလဲ။ဟုတ်ကဲ့ဒါကျွန်တော်မှာကြားချင်တာတော့မမှားကြခင်ပါပေါ့နော်ဒါကျွန်တော်အနေနဲ့လေဒီပြည်တော်စုကိုယ်စားလှယ်မှာတာဝန်ထမ်းဆောင်နေရဆိုရွေးချယ်ကိုယ်ကလည်းဝါသနာပါလို့ပေါ့နော်
ပြောခါမှာကွာဝါနနာပါလို့ဝင်ပြိုင်နေဝင်ပြိုင်နေခါကျရွေးချယ်ခံရတဲ့ခါကျတန်းနိုင်ဆုံးဟာကျူးစားပြီးဆောင်ရွက်တယ်ပေါ့ကျွန်တော်ကျူးစားဆောင်ရွက်တဲ့နေရာမှာလည်းအားနည်းချက်တွေအများကြီးရှိနိုင်တယ်အားနည်းချက်တွေအများကြီးရှိရပေါ်မှာလည်းဒီလူငယ်တွေဖက်ကနေအကြံပြုပေးဖို့အားနည်းချက်နေရာမှာလည်းထောက်ပေးဖို့ပေါ့နော်အမ်ဒီလူတော့လောက်တင်နေဥမာကျွန်တော်တို့မှလည်းလူသားဖြစ်တဲ့လူငယ်ဖြစ်တဲ့ခါကျအမားကြီးအများကြီးကြုံရအားနည်းချက်တွေလည်းအများကြီးရှိတယ်အာဆိုတော့အကြံပြုပေးကြဖို့အမ်ထောက်ပြပေးကြဖို့ပေါ့နော်အာဒီတစ်ချက်ရယ်အာပြီးတော့ခါမှာဒါကျွန်တော်ဖက်ကလည်းအတန်းတန်ဆုံးဒီတာဝန်ယူတဲ့ကာလဒါတော့ရှောက်မှာအတန်းတန်ဆုံးဒီချင်းပြည်နယ်တော့ပေါ့ဟောဂျူးစားပြမှာပေါ့နော်အာချင်းပြည်နယ်ဟာတိုင်းနယ်ပြည်နယ်အားလုံးထက်မှာအခက်ခဲဆုံးနေရာလဲပြည်နယ်လဲဖြစ်တယ်ဒါပေမဲ့ဒီအခက်ခဲကိုကျော်လွှားနိုင်အတန်းတန်ဆုံးပေါ့နော်ဖြစ်နိုင်မို့တခြားတိုင်းနယ်ပြည်နယ်ထက်တော့မှပူကောင်းအောင်ပေါ့နော်ကိုလုတ်တဲ့အချိန်မှာလုံမယ်ဆိုတော့ဒါကျွန်တော်မှာအဲစိတ်တတ်တော့ရှိတယ်အဲစိတ်တတ်နေပင်အခုလဲဝါဒနာပါပြီးမှအတတ်နိုင်ဆုံးချူစားပြီးလုံနေတယ်ပေါ့အဲလူငယ်ရီကိုဒါမှာကြားချင်တာကတော့ဒီချင်းပြည်နယ်နေသားမှာအထူးသဖြင့်ချင်းပြည်နယ်မှာပေါ့နော်ချင်းပြည်နယ်မှာဆိုရင်ဒီလူငယ်ရီကဒီမူဝါဒပိုင်းဆိုင်ရာလို့ပြောမလဲနိုင်ငံရေးလို့ပြောမလဲအာစိတ်ဝင်စားမှုအရင်အားနေသေးတယ်ဆိုတော့အာလူငယ်ရီကလည်းဒီမူဝါဒကိုဖတ်ပြီးမှစိတ်ဝင်စားဖို့လိုတယ်ဒီမူဝါဒမှာလည်းပြည့်စုံတဲ့မူဝါဒမဟုတ်ပါဘူးဒီဟာလည်းအာတစ်နှစ်တစ်ချိန်ပြန်လဲပြုပြင်တဲ့အချိန်လည်းရှိရဲဆိုတော့လူငယ်ရီကဒါကိုဖတ်ပြီးမှပြုပြင်ခြင်းနဲ့အချက်လက်တည်ရှိမယ်အချံပေးခြင်းနဲ့အချက်လက်တည်ရှိမယ်ဒီဟာကိုတခြားလေ့လာပြီးမှဒါကျွန်တော်တို့အချံပေးစီခြင်းနဲ့ကျွန်တော်မူဝါဒပြန်လဲပြုပြင်တဲ့နေရာမှာလည်းကျွန်တော်တို့ပြန်လဲတင်ပြပေးလို့ရတယ်ပေါ့နော်အာနောက်တစ်ခုကလူငယ်ရီအနေနဲ့ဒါလူငယ်ရီရဲ့ comedy ပေါ်ပေါက်လာတဲ့လူငယ်မူဝါဒပေါ်ပေါက်လာဆိုတာဒီအစိုးရအတိမတ်မပြုတ်ခင်နှုန်းကလေးကစာပြီးမှလူငယ် unit walk တရားလူ youth forum နေရာနေပြီးမှဒီလူငယ်ရီရဲ့မူဝါဒကြီးပေါ်ပေါက်လာဖို့အတွက်ပေါ့နော်အစိုးရနေပြီးမှအထောက်အပံ့ပေးရဲ့အတိမတ်ပြုတ်တဲ့လူငယ်အဖွဲ့အစည်းBBB မြန်ပေါ်ပေါက်လာဖို့အတွက်ဒါလူငယ်ရဲ့မျှော်မှန်းချက်ဖြစ်တယ်ပေါ့အခုကဒီမျှော်မှန်းချက်ကဒါတစိတ်ဒါတေတာလမ်းစာစာနေတယ်ပေါ့နော်အခုလူငယ်စင်တာလည်းဆောက်တော့မယ်အနေထားဆိုတော့ဒါကျွန်တော်တို့နိုင်ငံမှာလည်းဒီလူငယ်ရဲ့ဖွံ့ဖြိုးတိုးတက်မှုကိုအစိုးရအနေနဲ့လည်းအတိုင်းအတာတစ်ခုထိတော့ဆောင်ရွက်နေတာကျွန်တော်တို့တွေ့ရတယ်ဆိုတော့လူငယ်ကိုယ်တိုင်ရဲ့ပူးပေါင်းပါဝင်မှုပေါ့အရန်လိုအပ်တယ်ဒီကောမဒီမှာမပါတဲ့လူငယ်ရာလည်းဒီမူဝါဒကကောမဒီအသက်ဆွဲထားတာမဟုတ်ဘူးလူငယ်အားလုံးမြန်မာနိုင်ငံမှာရှိရဲ့အသက်15နှစ်ကနေ35နှစ်တွင်မှာရှိတဲ့လူငယ်အားလုံးရဲ့ဖွံ့ဖြိုးတိုးတက်ရေးအတွက်ရေးဆွဲထားမူဝါဒဖြစ်တဲ့အတွက်ကြောင့်လူငယ်အားလုံးနဲ့ဆိုင်တယ်ဆိုတော့လူငယ်ဒီကောမဒီမှာဒီမူဝါဒကိုတရားစိတ်ဝင်စားစွာနဲ့ပါဝင်ဆောင်ရွက်ကြဖို့အားပေးခြင်းနဲ့ပြီးတော့ခါမှဒီမူဝါဒနေပြီးမှတဆင့်ကျွန်တော်တို့ကျွန်တော်မြန်မာနိုင်ငံရဲ့အပြုပြင်ပြောင်းလဲရေးပေါ့နော်ကျွန်တော်တို့ဖွံ့ဖြိုးရေးဖွံ့ဖြိုးတိုးတက်ရေးမှာလူငယ်ရဲ့အခန်းကဏ္ဍကိုပြည်ပြည်ပြင်းပြင်းနဲ့ဒါပေါ်ပေါက်လာဖို့ဒါရည်ရွယ်ချက်ဖြစ်တယ်ပြီးတော့ဒါကျွန်တော်နောက်ဒါကျွန်တော်မျှော်မှန်းချက်ပေါ့အနာဂတ်မှာလူငယ်ရေးရဝန်ကြီးဌာနအစ်စ်တော်မှကျွန်တော်ပေါ်ပေါက်လာဖို့ရည်မှန်းထားတယ်ပေါ့နော်ကျွန်တော်လူငယ်ကြားထဲမှာတော့လူငယ်ရေးရဝန်ကြီးဌာနပေါ်ပေါက်လာပြီးဆိုရင်ကျွန်တော်တို့ဝန်ကြီးဌာနတစ်ခုအနေနဲ့အစိုးရရဲ့ဟောဘတ်ဂျက်အသွင်စိတ်တရားလည်းများလာမယ်ဆိုတော့လူငယ်ရဲ့ဖွံ့ဖြိုးတိုးတက်မှုတွေလည်းအများကြီးကျွန်တော်တို့ဆောင်ရွက်ရမယ်လို့မြင်ပါတယ်ဒါကြောင့်လူငယ်အနေနဲ့စစ်ပါဝင်စားစွာနဲ့ကျွန်တော်တို့ပါဝင်အထူးတကောအပါဝင်ဆောင်ရွက်ကြဖို့မျှတရခံပါတယ်လို့ချင်းပေးတဲ့အတွက်ထူးခြားရတဲ့ဖြစ်ပါတယ်။ဟုတ်ကဲ့။ဆွေးစုတင်ပါတယ်။